မုံတိုင်းဝင်မဲ့စစ်တွေကန်းချေမှာထူးဆန်းတဲ့တဲချိုင်းခွက်ကြီးတွေဖြစ်ပေါ်လာသည့်အကြောင်းစစ်တွေကန်းချေမှာတော့ထူးထူးခြားခြားတဲချိုင်းခွက်ကြီးတွေစတင်ဖြစ်နေပြီလို့ဒေသခံတယောက်ကတင်ထားတယ်။မုံတိုင်းတနအီမိုင်တရာလောက်နဲ့ဝင်ဆောင်တာခံရမယ့်စစ်တွေနဲ့ကြောက်ဖြူကမိတ်ဆွေတွေအတွက်စိတ်ပူတယ်။ဆူနာမီတုန်းကလည်းခုလိုပုံမှန်မဟုတ်တဲ့လက္ခဏာတွေပြတယ်။အဲတုန်းကသတိမထားကြအတွေ့အကြုံမရှိကြသေးလို့ခုတစ်ခါကတော့လူသားအ धिक လွတ်နိုင်တဲ့လောက်သာကန်းချေနဲ့ဝေးဝေးပြေးပြီးတော့အမြင့်ပေအနည်းဆုံး30ကျော်လောက်မြင့်မဲ့နေရာတွေခိုင်ခန့်နဲ့အဆောက်အဦတွေစီကြိုးဆောင်ထားကြပါလေးလာမီတလောက်လိုက်ရှာကြည့်တာစစ်တွေကန်းချေနာကိုရိုက်ခတ်မဲ့ဒီလိုင်းအမြင့်က19ပေ20နီးပါးရှိပါတယ်နှစ်ထပ်တိုက်အမြင့်နီးပါးရှိပါတယ်6တာလှန့်တာမဟုတ်ပါအားလုံးအတွက်စိုးရင်ရလို့ပါခုပုံတွေရိုက်တင်ပေးလိုက်တဲ့ NNK ဆိုတဲ့ညီလေးကတော့ရှောင်စရာသွားစရာနေရာမရှိလို့မုံတိုင်းကိုရင်ဆိုင်လိုက်မယ်တဲ့စိတ်မကောင်းစရာပဲကန်းချေမှာဆက်နေမဲ့အစားအရေးကြီးတာတွေတဲပြီးကုန်းတွင်းပိုင်းစီလန်းလျှောက်သွားရင်တရက်ခီးဆိုရင်ဆိုတလောက်ခိုးလို့ရမယ့်တနေရာရာတော့တွေ့နိုင်ပါတယ်ညီအသက်ညံဆောင်ပါတယ်လို့တင်ပေးထားတာဖြစ်ပါတယ်